မဲမိငါပါအာတဲရတော့အာတဆင်ထွင်ပေါ့နော်အဲဒီနေ့မှာတဲရ Oppo ကနေပြီးတော့လက်ဆောင်ရထားတဲ့ဒီ Oppo Reno 2 phone လေးကို unboxing video လေးလုပ်ပါရှိပါတယ်အာဒီ phone ရဆိုရှင်ဒီ packaging ကအရန် light တယ်ပေါ့နော်အာသူကဒီမှာဆိုလို့ရှင်ဒါတော့ ocean blue ပေါ့နော်ဒီမှာဒီ page မှာဝင်ကြည့်တဲ့အရာဆိုလို့ရှင်ဒီ Oppo Reno 2က ocean blue ပြင် luminous black ဆိုပြီးတော့နောက်ထပ်အရာလေးလည်းရှိရပေါ့နော်ပြီးတော့သူက 8GB RAM ပါတယ်8GB RAM ပါတော့တဲရို့ဂိမ်းရန်ဆော့ရတဲ့သူတွေတို့အမျိုးဟိုဖုန်းအရန်တုံးတဲ့သူတွေအတွက်ဆိုရှင်ဖုန်းကမဟန်းဘူးperformance ကောင်းကောင်းလေးနဲ့ပေါ့နော်အသုံးပြုလို့ရတယ်ပြီးလို့ရှိရင်ဒီမှာ 256GB ဆိုတော့ GB လဲအရန် storage အနေနဲ့ဆိုအရန်ဆက်နေပေါ့နော်အဲဆိုလို့ရှိရင်ဖွင့်ကြည့်မယ်နော်ဒီမှာဆိုတော့ဖုန်းပါနော်အဲဆိုရင်ဖုန်းကိုမကြည့်ခဲ့အထဲမှာပါပါလဲဆိုတော့တစ်ချက်ဆက်စုကြည့်ကြမယ်နော်မဆွေးရှင်အထဲမှာဖုန်းကဗာလေးတစ်ခုပါတယ်ဒီပေါ့နော်ဒီမှာဒါဖုန်းကဗာလေးပြီးတော့သူကအထဲမှာနေချက်ရယ်အာတင်ဂျိုးရယ်အာမာအာတင်ခေါင်းရယ်ပေါ့နော်အဲ့လေးပါတယ်ပြီးတော့အာအထဲမှာပင်လေးတစ်ခုပါတယ်ပေါ့နော်သူ့ရဲ့အရာကအရန်ဟိုလူငယ်ဆန်ပြီးတော့လေးပြီးတော့မယ်ဟိုအရာလေးဆန်းဆန်းလေးနဲ့ဟိုလူငယ်တဘောကြတဲ့အရာလေးတဲ့ရတဲ့တဲ့တော့ဒီအရာလေးရိုက်ကြိုက်တယ်အာဒီမှာဆိုလို့ရှိရင်ဘက်ကင်မရာလေးလုံးဖက်ကင်မရာပါတယ်ပေါ့နော်ဒီပထမတစ်ခုကဆိုလို့ရှိရင် 48 megapixel ပါတယ်အာသူ့မှာဆိုလို့ရှိရင်သူကတော့ main camera ဆိုတော့ဘာအဲ့ကင်မရာမှာ perfection ပါလဲဆိုတော့အာ ultra wide depth မှုပါတယ်ပေါ့နော်သူကအရန်မှောင်ရင်းညာမျိုးမှာဆိုလို့ရှိရင်တော့ဒါနေ့အလင်းရောင်ပုံစံမျိုးပေးရပေါ့နော်နောက်တစ်ခုကကြတော့ ultra steering မှုပါတယ်သူကကြတော့တဲ့တို့ဒီလမ်းသွားလို့ရှိရင်လည်းဖြစ်လို့ကားပေါ်ကနေအာ shooting တစ်ခုရိုက်တာမျိုးဆိုလို့ရှိရင်ဟိုလက်မငိမ့်တာတော့ပါလို့ဆိုလို့ရှိရင်ဒီပတ်နေရလို့ရှိရင်ပေါ့နော်သူကအာလောကငိမ့်ပြီးတော့အရန်ရုပ်ထွက်ကောင်းတယ်ပေါ့နော်ဗီဒီယိုအတွက်အရန်ဆင်ပြေးရယ်ပြီးတော့နောက်တစ်ခုကကြတော့ pocket effect pocket effect ကကြတော့သူက shift camera နောက်ကင်မရာမှာပေါ့နော်အဲ့ pocket effect ရှိရယ်ဟာဆက်ပြရည် chef film ပေါ့နော်ပေါ့ app လေးတက်လာရယ်ဒါလေးကအရန်ဆန်းတယ်ပေါ့နော်အာဆက်ပြရလို့ရှိရင်ဆက်ပြလဲရလာရယ်ဒါဆိုရင် pocket effect ကတရဒီနောက်ခံ background ကိုပါထားရယ်အဲ့ဟာကိုသူကတိုးလို့လဲရရယ်လုံးဝအနောက်ခံ background မဝါချင်ဆိုရင်တော့ဒါ zero ထားလိုက်လို့ရှင်မဝါတော့အဲ့တော့သူ live frame လို့ရှင်တရနောက်မှာ background မှာအဲ့လိုမျိုးမလှတာတော့ဘာလို့ဆိုလို့ရှင်သူကဝါထားရပေါ့နော်အဲ့တော့ဟိုဒီဟာဆိုလို့ရှင် live frame ရှင်အရင်အဆင်ပြေတယ်ဒီဒုတိယခွာကြတော့8 megapixel ပါတဲ့ ultra wide angle ပေါ့နော်ဒါကြတော့တရအရင်ကဆိုလို့ရှင် wide angle လို့လို့ရှင်လို့ရှင်ဟိုဒီရက်ညံ့ညာနေအနောက်ကိုနည်းနည်းဆုပ်ရိုက်ရတာမျိုးလို့ပြီးတော့ဒီပိမ့်ပိမ့်ရှိရှိလေးအဲ့လိုအရင်မြင့်လေးရှင်အောက်ကနေပင်းရိုက်ရတာမျိုးရှိရမှာเนาะအဲ့လိုမျိုးဟာတော့ဆိုရှင်ဒီ fashion ကကြတော့ဟိုအနောက်ဆောက်ရရတာဘာလို့မလို့ဒီ fashion တော့လို့ရှင်ငါလို့ရှင်တဲ့ wide angle မျိုးကိုလည်းရတယ်ပေါ့เนาะတတိယခုကကြတော့ 30 megapixel telephoto lens ပေါ့เนาะ zoom ဆွဲဖို့တော့ဆိုရှင်တစ်ဆနေပြီးတော့နှစ်ဆ5ဆ5ဆကြတော့ tele hybrid zoom ပေါ့เนาะအဲ့ကနေပြီးတော့သူကအဆ20 ठी zoom ဆွဲလို့ရရယ်ကြည်လင်ပြတ်သားပြီးတော့စကလုံးလေးပါလေဆိုလို့ရှင်လည်းတော့ဝါသွားတာမျိုးမရှိဘူးတော့ဝမိုက်တယ်အကြည့်တိုင်းပဲပေါ့နော်ဒီနောက်ဆုံးခုကကြတော့2 megapixel ပါတယ် Polo Portrait Lens ပေါ့နော်ဒါကြတော့တဲရောဓာတ်ပုံရိုက်တဲ့ဒီတိုင်းက Portrait ရန်ကြိုက်တယ်လေအဲဒီမှာဆိုလို့ရှင်လည်း Portrait ပါတယ်ဒါကတော့ဟိုဘယ်လိုပြောမလဲ Portrait ရိုက်တဲ့ဓမ္မတိုင်းအတွက်အရန်အဆင်ပြေတဲ့ဟို function တစ်ခုပေါ့နော်ပြီးလို့ရှင်တော့ effect တွေအများကြီးပါတယ်ဒီထဲမှာကအရှင်းမှာဆိုလို့ရှင်လည်း 6.5 ပေါ့နော်AMOLED panoramic screen ဆိုတော့ဒီ screen ကတော့အပြည့်လေအဲ့တော့ဟိုကန်ရတာအရန်သဘောကျတယ်ဟိုအဓိကတော့အရာကိုအရန်ကြိုက်တယ်သူက 4.3.0 ရှိရတဲ့အတွက် Artist Snip ကိုလည်းမြန်တယ်ပြီးရခါ 4000mAh တောင်ရှိရတဲ့အတွက် power bank တွေပိုင်းလည်းမလိုဘောเนาะ battery လည်းကြာကြာခံတယ်ပြီးတော့သူ့ရဲ့နောက်ထပ် features တစ်ခုကကြတော့သူမှာ hidden fingerprint ပါတယ်ဒါလေးကတော့ Reno 2 off ပေါ့နော် Reno 2 off ကကြတော့သူကဒါ sky white အရောင်သူ့မှာအရောင်နှစ်မျိုးရှိရယ် sky white နဲ့ lake green ဆိုပြီးတော့နှစ်မျိုးရှိရယ်တဲခုပြမှာတော့ sky white အရောင်လေးပေါ့နော်သူ့မှာကတရီနို2နဲ့ကြတော့သူ့ရဲ့မတူတာလေးကကြတော့သူက 128GB ဖြစ်သွားတယ်ဒီ storage လေးတော့ပွာသွားတယ်ပေါ့နော်ဈေးနှုန်းချိလို့တတလေးနဲ့ပုံပုံမှာကန်ချင်တယ်ဆိုလို့ရှိရင်တော့ Reno 2 off ကပိုပြီးအဆင်ပြေပေါ့နော်သူက Reno 2နဲ့ပွာကွာသွားလဲဆိုတော့ဖုန်းကပါလေးကြည့်လေးဖြစ်သွားတယ်ကျွန်တော်ကတော့အကုန်တူတူပဲအာငချက်ပါမယ်အသွင်ကောင်းတဲ့အသွင်ချိုးပြီးတော့ဒီမှာပင်လေးတစ်ခုပါတယ်ပေါ့နော်ပုံလေးချက်ချင်းပေါ့နော်သူ့မှာလည်းကင်မရာလေးလုံးပဲဒီကင်မရာလေးလုံးမှာကျတော့တစ်ခုပါလာတာသူ့မှာ telephoto lens ပါတော့ပဲနဲ့ portrait lens နှစ်ခုဖြစ်သွားတယ် portrait ကကျတော့တစ်ခုမှာသူက black and white ကိုဦးစားပေးထားတဲ့ portrait ပါတယ်အာကျွန်တော်ကတော့ကင်မရာကောင်းကအတူတူပဲသူက
ဒီ shuffling လေးမတက်ပဲနဲ့သူ့မှာကြာရိုးရိုးပေါ့အပ်ပဲပေါ့နော်ပေါ့အပ်သေးတယ်။ဒါအောင်မသွားဆန်းသွားအောင်အရှောင်လေးတွေနဲ့လုပ်ပေးထားတယ်။ပေါ့ဘက်ကင်မရာလေးရဲ့အရှောင်ပြောင်းသွားတဲ့ဟာလေးတွေချက်ဆန်းကြည့်မယ်နော်။additional setting နဲ့ဝင်ပြီးသွားလို့ရှိရင် camera pop up effect လေးကိုနှိပ်လိုက်လို့ရှိရင်ဒီမှာအယောင်လေးအများကြီးရှိရဲ preview နှိပ်လိုက်တာနဲ့သူဒီမှာပါတဲ့အယောင်လေးကတရားမတရားပါเนาะကိုပြောင်းရှင်းတဲ့အယောင်လေးကိုပြောင်းသွားမှာပါเนาะဆိုရှင်ဒီမှာအယောင်လေးတွေနဲ့ဆိုတော့ပို့ပြီးတော့မမြင်ဆန်းတာပါအများပဲကြားလို့ရှိရင်ဒီနားလေးမှာရင်းနေပါဘူး Reno 2နဲ့ Reno 2 app လေးကို pre order သွင်းလို့ရမယ့်ရက်ကတော့ October 25ရက်နေ့ကနေပြီးတော့31ရက်နေ့ထိပဲဖြစ်ပါတယ်Reno 2 app ပေါ့နော် Reno 2 app ရဲ့ Xeno လေးကတော့ဒါလေးက Oppo Reno 2တွဲ Xeno လေးကတော့pre order တင်တဲ့သူမျိုး Oppo ကနေပြီးတော့ဒီခီးဆောင် A10 လေးလက်ဆောင်ပြန်ပေးမှာပေါ့အမြန်ဆုံး pre order တင်ဖို့လာခဲ့လိုက်တော့နော် Oppo Reno 2 Reno 2 app quad camera zoom into imagination